Hallelujah. ဖျားခင် ကျေးဇူးတော် ချီးမွမ်းပါတယ် ဒီနေ့ ကျွန်တော် အနေနဲ့ နှုတ်ကပတ်တော် နဲ့ ခွန်အားပေးဖို့ ဖျားခင် ပြင်ဆင်တဲ့အတွက် အထူးပဲ ကျေးဇူး တင်တယ် online က ညီကို မောင်နှမတွေ all God bless you amen ဒီနေ့ ကျွန်တော် ဘာ အားပေးခြင်းလဲ ဆိုတော့ ဘဝ အသက်တာထဲမှာ တခါတလေ ဖျားနဲ့ အသက်ရှင်ရတာ ယင်ခေါင်းတယ် ဖြစ်မ ဖြစ်ပါမလား ပြေမ ပြေလေပါမလား all အစင်မပြေနော် ဒုက္ခပဲနော် ယင်တမမနဲ့ Immodan say Lucia Gone, Fiana Tashiana, no? Now so no le, a sibi dare. Hola, Tabimeno, Pimalama Piulas or Toro say Lucia, no? Adia Johnny Vision of Wingame. Amen. Can I listen to me? Mieta Roche Pia Namaro Chimone. Coro come yet de Pia, Chesu Pude Piapide. Chimia de Piapide, Namaro Bongi Basi. Sing Yam and Nokuba de Yazagamia Poma, Tanshana Winion or Mazaba. အယောက်တိုင်းရဲ့တသက်မှာတိဆောက်စရာအကြောင်းပြစ်စေပါတခရယေရှုနာမ၌ဆုတောင်း၍အံ့နံပါれဖဖျားအာမင်အာမင်ကပောက်ကြခန်းကြီးစနစ်အပိုင်ငယ်တက်မှာဖျားသခင်အာပြံကိုခေါ်တယ်အာပြံကိုခေါ်ပြီးဘာပြောတယ်လဲကျွန်တော်အရင်ဖတ်ထာဝရဖျားသည်လဲအာပြံကိုခေါ်တော်မူ၍သင်ဤပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလျင်ငါပြလက်တန့်တော်ပြည်သို့ တော်လို့ငါသည်သင်ကိုလူမျိုးကြီးဖြစ်စေမိကျွန်တော်ဖယားကအာပြံကိုခေါ်တယ်ခေါ်ပြီးတော့မှသူ့ကိုဖယားကဂတိပေးတယ်လူမျိုးကြီးဖြစ်စေမိအတိတ်ဘက်ကအာပြံသားသမီးတွေရလာမယ်အဒီကနေတိုးပွားလာမယ်အဲ့ဒီသားသမီးတွေကကဘာမှအောင်မြင်တဲ့အမျိုးဖြစ်လာမယ်ဖယားကြင်ညာမယ်ဟုတ်ပြီလားဆိုတော့ဖယားကအာပြံကိုခေါ်ထုတ်တဲ့အခါမှာအာပြံကလည်းအောင်းအောစရာကောင်းနေနော် အရိခေမာလေအမျိုးသားချင်းပေါက်ဖော်တဲ့ကထွက်ပြီးတော့ကိုယ့်ဟာနဲ့ကိုယ်သွားတာလေအန်ဒီရမြားတယ်လမ်းမှာဓမြတိုက်တာလူတက်တာပစ္စည်းလူတာအင်းနဲ့အားနဲ့မသွားလာရင်ကိုယ့်ရဲ့ပစ္စည်းတွေအလုံးပါသွားမယ်ကိုယ့်အသက်ပါပါသွားမယ်ဒါတော့အန်ဒီရမြားတဲ့ခေမှာဖယားကအာပြံကိုခေါ်ထုတ်တဲ့အခါမှာအာပြံလေးဖယားစကားကိုယုံနေဗျာလမ်းမှာစိတ်လှုပ်ရှားစရာနော်ငါ့ကိုဖယားခင်ဘုရားသားသမီးပေးမလဲငါတို့အ
တပြည့်ပြီအပြန်လဲအသက်တွေကြီးလာစာရာလဲအသက်ကြီးလာပြီကိုတော်ဘလို့လဲမနောက်နဲ့နော်ဒီမှာအသက်တွေကြီးလာပြီစိတ်လှုပ်ရှားတယ်နော်ဘယ်စိတ်လှုပ်ရှားတဲ့ဘဝကနေစိတ်လှုပ်ရှားတာပါရက်သွားတာဘာဖြစ်လို့လဲသိလားခလေးမရနိုင်တော့တဲ့အချိန်နေရောက်သွားပြီစာရာလဲခလေးမွေးလို့မရတော့ဘူးအပြန်အသက်လဲအရန်ကြီးသွားပြီဘလို့မှမရနိုင်တော့ဘူးစိတ်လှုပ်ရှားတဲ့အချိန်ကာလကိုပါကြော်သွားပြီမဖြစ်နိုင်တော့ဘူးအဲ့ချိန်ရောက်သွားပြီချစ်သောညီကိုမောင်တို့မဘဝမှာလေဖယားနဲ့အသက်ရှင်ရတာရင်ခုန်နေစိတ်လှုပ်ရှားတယ်တပြေပြေပါပြေးလာလေလှုပ်ရှားစရာစိတ်တော့မရှိတော့မရတော့ဘူးငါချင်းနေသွားပြီအတလောက်ထိရောက်သွားတယ်စိတ်ဓမ္မကြနဲ့ကောင်းငင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖယားအရာခသိန်းကိုတတ်နိုင်တဲ့ဖယားအချိန်တိုင်းမှာသူအလုံးလုံးနိုင်အလိုသွားရင်နဲ့ဖယားက तू ပေးတဲ့ခရီး तू မမေ့ဘူး तू စကားကို तू တတ်တယ်ထူတဲ့ဖယားဖြစ်တယ် तू စကားကို तू တာဝန်ယူတဲ့ဖယားဖြစ်တယ်ကပောက်ကြံခန်းကြီး21အပိုက်ငယ်9ရောက်တဲ့အခါမှာတာဤဇက်ကိုမြင်တော့ခါအာပြဟန်သည်အသက်တရာရှိတည်းအသက်တရာရှိသွားပြီမဖြစ်နိုင်တော့တဲ့အချိန်မှာตายရတယ်ဟာလေလုယာโอ้พญาเนี่ยอัตชินย่ะนอกซ้องน่ะบาဖြစ်လေအောင်မြင်သွားပါတယ်ဗျာအောင်မြင်သွားပါတယ်โอ้ဘုရားခင်ပြောတဲ့အတိုင်းဂရိတီတယ်เนาะไฟပြောတာไฟပြောတာနောက်ဆုံးล่ะနောက်ဆုံးမဟုတ်သေးပြန်ဘူးจ๋าเเม่စိတ်လှုပ်ရှားเสียရေပြန်လှုပ်ပြန်มีအဲ့ဒါပါလေသိล่ะอีซักကလူငယ်အရွယ်ရောက်လာပြီอับราฮัมကဘိုးကြီးဖြစ်ပြီอีซักကအာဗြဟံတို့အားကိုရတဲ့အရွယ်အဲ့ချိန်ကျမှဖယားကအာဗြဟံကိုပြောလေကဘာဥ22အပိုင်ငယ်1မှာထိုနောက်မှဖယားသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုပြောလျှင်အပိုင်ငယ်2သင်သည်အလွန်ချစ်သော
တယောက်တီးသောသားဤဇက်ကိုယူ၍မောရီပြည်သို့သွားလော့ငါပြလက်တန့်သောတောင်ပေါ်မှသူ့ကိုမိရှုရာရစ်ပြု၍ပူဇော်လော့ဟုမိတ်တော်မူ၏ဘလိုလဲနှစ်ပေါင်းများစွာစိတ်လှုပ်ရှားခဲ့တာနော်အသက်တရာပြည့်မှကိုတော်ဒီသားလေးပေးတာလောက်ပြန်ပြီအခုပြန်သက်မိရှုဆိုတော့ကိုတော်ရဲ့သိစိတ်လှုပ်ရှားစရာကောင်းတယ်နော်ဖခင်နဲ့အသက်ရှင်ရတာဘာပဲဖြစ်ဖြစ်အာဗရန်ကတော့ကဲကောင်းပြီစောစောထားတယ်အဲ့နိဟာတကားတဲ့ထင်းနေယူဣဇက်ကိုခေါ်ဖခင်ပြောတဲ့တောင်ပေါ်တွားတယ်တွားတယ်အဲ့ဒီတောင်ပေါ်ရောက်ရောရောက်လေရောက်ရောကြောက်ခဲတဲ့စီရစ်ပလင်လောက်လောက်ပြီးတော့မှထင်းတင်းထင်းတင်းပြီးမှသူ့သားလေးဣဇက်ကိုကြိုတုပ်ရစ်ပလင်ပေါ်တင်ပြီးဓာဆွဲထုတ်တာကျင်းတော်စိတ်လှုပ်ရှားစရာကောင်းတယ်ဖယားသခင်နဲ့အသက်ရှင်ရတာဘလောက်ထိအံ့ဩပွဲတွေဖြစ်လာလဲကဲဒါလဲဆွဲထုတ်ကောဖယားသခင်ရဲ့ကောင်းကင်တမန်ကသူ့ကိုဘာပြောလဲကဘာဦး20နှစ်အပိုင်ငယ်17ကနေ23မှာထိုခါထာဝရဘုရားဤကောင်းကင်တမန်ကအာဗြဟံအာဗြဟံဟုကောင်းကင်ဘော်ကခေါ်လေ၏အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လင်ထိုလူလင်ကိုမထိခိုက်နှင့်အလျင်မပြုနှင့်သင်သည်ဖယားသခင်ကိုကြောက်ရွံ့သည်ကိုငါသိအကြောင်းမူကားသင်ဤသားသင်၌တယောက်သည်သောသားကိုငါတောင်း၍သင်သည်ငါကိုမငြင်းဟုမိတ်တော်မူ၏အပိုင်ငယ်စနေတိအဲ့ဒီလူလင်ကိုမထိနှင့်ဖယားသခင်ကောင်းကင်တမန်လာပြောပြီနင်ဖယားကိုကြောက်တယ်ငါစကားကိုနင်နားထောင်တာငါသိပြီအခုမထိနဲ့ဖယားတားလိုက်တယ်ပြီးတော့ဗာဆက်ပြောလဲအပိုင်ငယ်73ထိုရက်ကိုယေဟောဝါကြီးရေဟုအာဗြံတမုတ်လေဤထိုခါအာဗြံသည်မျောကြီး၍မိမိနောက်မှခြုံပုံး၌ဂျုံကြီးလျက်ရှိသောတိုးကိုမြင်လေဤထိုတိုးကိုတွား၍ယူပြီးလျင်မိမိသားကိုစားမိရှို့ရာရစ်ပြု၍ပူဇော်လေဤနောက်ဆုံးတော့လေဘာဖြစ်လဲအာဗြံလှမ်းကြည့်လိုက်တဲ့အခါမှာတိုးလေးတစ်ကောင်ဂျုံညိနေတယ်ခြုံပုံးမှာတွားယူပြီးတော့မှသူ့သားလေးနေရာမှာတိုးလေးကိုတင်ပြီးပူဇော်လိုက်တယ်ကြည့်ပါစင်ပြေသွားလားပြေသွားပါတယ်ဗျာနောက်ဆုံးတော့လေအစင်ပြေသွားပါတယ်ချက်တော်ညီကိုမောင်တို့မဘဝသက်တာမှာဘလို့ခက်ခဲပဲတွေ့ပါစေဖယားနဲ့အသက်ရှင်နေတဲ့လူကိုပြောတာနော်လူတိုင်းကိုပြောတာမဟုတ်ဘူးဖယားနဲ့တွာလာနေတဲ့လူတွေဘလောက်ခက်ခဲတွေ့ပါစေဘလောက်ယဉ်တမမဖြစ်ပါစေမှတ်ထားလိုက်နောက်ဆုံးတော့စင်ပြေသွားလိမ့်မယ်ဟာလေလုယာနောက်ဆုံးတော့အစင်ပြေသွားလိမ့်မယ်ဒါကြောင့်လုံအောင်စိတ်ထဲမကြနဲ့ဖယားနဲ့ဆက်အသက်ရှင်ပါဖယားကိုအားကိုးပါဖယားသခင်အားဖြင့်သင်သည်နောက်ဆုံးတော့ဘာဖြစ်မလဲအစင်ပြေကိုပြည့်စေမယ့်ဖယားဖြစ်တယ်ဟာလေလုယာနောက်တစ်ယောက်အကြောင်းကိုကျွန်တော်ပြောခြင်းနဲ့ဣဇက်ကရေတွင်းဖော်တယ်ရေတွေးပေါ်တဲ့အခါမှာရေထွက်တယ်ဟာရေတွေးတော့သိဝန်းတာတာပေါ့ဟာအဲ့ဒီရေတွင်းကိုလေရန်သူတွေလာသိမ့်နေတယ်ဗျာဣဇက်ပေါ်တဲ့ရေတွင်းကိုရန်သူလာသိမ့်နေဖယားကင်ဘာလုပ်တာလဲရန်ဖြစ်ရမလားမဖြစ်နဲ့ပေးလိုက်ဒါနဲ့ပဲအဲ့ဒီရေတွင်းကိုပေးလိုက်ပါတယ်ဗျာနောက်ရေတွင်းတွင်းဆိုတာမသေးကြဘူးနော်ဒါနဲ့အဲ့ဒီရေတွင်းကိုပေးလိုက်တယ်ပြီးလေပြီးတော့နောက်တွင်ထက်တူးတဲ့အခန်းကြီး26အပိုင်ငယ်21မှာဟာရေပြန်ထွက်တယ်ဗျာဟိုးဟာလေလုယာကျေးဇူးတော်ပဲเนาะဟိုတွင်းကသူများရံဖြစ်ပြီးယူသွားတာပေးလိုက်လို့နောက်တွင်တူးတာမထွက်ရင်ဒုက္ခထွက်တယ်ဗျာထွက်ထွက်တော့ဗာဖြစ်လေနောက်ရံသူတွေကလည်းအညိုးထားပြီးပြန်လာသိမ့်တယ်ပြန်လာသိမ့်တော့ပေးလိုက်ပြန်တယ်ပေးလိုက်ပြန်တယ်ဘာလို့ပေးတာတော့ရေတွင်းဆိုတာတူတိုင်းထွက်တာမဟုတ်ဘူးနော်မဟုတ်ဘူးပေးလိုက်တယ်ပေးပြီးမှနောက်တွင်ထက်တူးတဲ့အပိုင်ငယ်20နဲ့1မှာနောက်တွင်လည်းထက်တူးရောဖယားသခင်ကောင်းကြီးပြီးလားထက်ထွက်ပါလေဗျာထွက်တာမှပြောမနေနဲ့တော်တော့ကိုထွက်တာဒါကြောင့်မလို့ तू ကလေအဲ့ဒီရေတွင်းကိုနာမည်လေးတောင်မှဒီလိုပေးလိုက်တယ်ယေဟောဘုအတိတ်ဘယ်ကဗာလဲစီပွားဖြစ်တယ်ဟေကျေဝန်းတယ်ဟေအတိဘေကစီပွားများပြားတယ်ဆိုတဲ့အတိဘေကြိဖယားကောင်းကြီးပေးတယ်အိုးဘဝမှာစိတ်လှုပ်ရှားတယ်နော်ဓာတွင်းပြီးဓာတွင်းသိမ်းတာနောက်တူးရင်ဖြစ်ပါမလားနောက်တူးရင်ကြီးရထွက်ပါမလားစိတ်လှုပ်ရှားတယ်
ဒါပေမဲ့လည်းဘယ်တက်နိုင်မှာလဲဣဇက်ဘာလုပ်လဲဖျားနဲ့အသက်ရှင်တယ်ဖျားနဲ့အသက်ရှင်တဲ့လူအတွက်တော့ပြဿနာတွေတက်ပေမဲ့မပူနဲ့နောက်ဆုံးတော့အဆင်ပြေမှာပါကဲယေဟောဘုရေတွင်လဲပြီးရောနောက်တစ်တွင်ထတ်တူးပြန်ရောထတ်တူးတယ်စိတ်လှုပ်ရှားစရာတော့ရေတွင်ဆိုတာအယမ်းရှားတာဂျစ်ထွက်ဖို့တိတ်မလွယ်ဘူးထတ်တူးတော့အကောင်းဆုံးတွင်ထွက်တယ်ဗျာနာမည်ဘာပေးလိုက်လဲရှေဘာအဓိပ္ပာယ်ကဘာလဲနံပါတ်9ပြောကျင်တာကသစ္စာဂတိပြည့်စုံသောနေရာတူခဲ့သမျှတွင်းထဲမှာအသိခံရတဲ့ရေတွင်းနေတဲ့အကောင်းဆုံးရေတွင်းကိုဖယားသခင်ခြံထားတယ်ဟာလေလုယာရှေဘာလို့ခေါ်တယ်အကောင်းဆုံးရသွားတာဖြစ်တယ်ဒါကြောင့်ဖယားနဲ့အသက်ရှင်တဲ့လူတယောက်အတွက်တော့လေဘာတွေပဲကြုံပါစေစိတ်လှုပ်ရှားစရာတွေစိတ်ထိခိုက်စရာတွေနောက်တော့ငါဘဝပြည်လည်ပါမလားလို့အိုးတွဲပြီးပူစရာတွေအများကြီးကြုံရတတ်တယ်ဒါမဲ့မပူနဲ့နောက်ဆုံးတော့ဗာလေအဆင်ပြေသွားပါတယ်ဗျာဒါကြောင့်မလို့ဒီနေ့ခွန်အားယူနေတဲ့မိဘညီကိုမောင်တော်မများသင့်မိသားစုထဲမှာအရေးကြီးတာတော့ရှိတယ်သင်ဖယားနဲ့အသက်ရှင်ဖို့တော့လိုတယ်ဖယားနဲ့အသက်ရှင်နေရသားနဲ့ဘဝမှာခက်ခဲတွေ့နေလားမပူနဲ့နောက်ဆုံးအဆင်ပြေလိမ့်မယ်ဖယားနဲ့သွားနေရသားနဲ့စီးပွားရေးထဲမှာဂျွန်းတို့မောက်ကုန်ပြင်းနေလားအခက်ခဲတွေပြင်းနေလားဟာငါဘဝပြက်ပြီနောက်ဒါမျိုးပြန်စီးပွားပြစ်ဖို့တော့မလွယ်တော့ဘူးဘယ်လိုလုပ်မလဲခံစားနေလားမပူနဲ့ဖယားသခင်အသက်ရှင်နေနောက်ဆုံးတော့သင်အစဉ်ပြေရမယ်အာမင်ဒါကြောင့်မလို့အခုအွန်လိုင်းကခွန်အားယူနေတော့မိဘညီကိုမောင်နှမများဖယားနဲ့အသက်ရှင်နေရတာနဲ့အခက်ခဲတွေကြုံရင်စိတ်လှုပ်ရှားစရာကောင်းတဲ့အဖြစ်ပြက်တွေကြုံနေရင်ဟာဖြစ်မှာဖြစ်ပါမလားငါဘွားတော့သွားပြီးထင်းနေဆရာဝန်ကငါကိုကြမ်းမာရေးဒီလိုပြောထားတယ်မလွယ်တော့ဘူးလို့ပြောတယ်ငါအိမ်တော်ကြီးကမလွယ်တော့ဘူးငါတို့မိသားစုသားသမီးကိစ္စဘယ်လိုလုပ်မလဲအာစီဝါရေးတွေဘယ်လိုလုပ်ကြမလဲဟာဒုက္ခပဲငါတို့ရပိုင်ဆိုင်မှုတွေဘယ်လိုလုပ်မလဲမပူနဲ့သင်သာဖယားနဲ့အသက်ရှင်တာမှန်တယ်တခါလေးပြောလိုက်မယ်နောက်ဆုံးတော့အဆင်ပြေမယ်အာမင်အာဗြဟံခလေးရမယ်ပြောတယ်လူမျိုးကြီးဖြစ်မယ်ပြောတယ်မရဘူးအသက်တရာရှိသွားပြီဘယ်လိုလုပ်မလဲနောက်ဆုံးအဆင်ပြေလားအသက်ကြီးပြီခလေးရသွားတယ်ခလေးကြီးလာပြီဖះပါပြောလဲမိရှိုရရေးပြုတ်ပြီးပူဇော်တဲ့ဘလို့လုံးမလဲမပူနဲ့ဖះပြောတဲ့အတိုင်းသွားနောက်ဆုံးတော့အစင်ပြေသွားတယ်အာမင်ဣဇက်ရေတွင်ဖော်တဲ့ရေထွက်တဲ့ရန်သူသိမ်းတယ်နောက်တွင်ဖြစ်ပါမလားမပူနဲ့ထတ်တူထတ်ဖြစ်တယ်ရန်သူပြန်လာသိမ်းတယ်ဘလို့လုံးမလဲကိုတော့နောက်တွင်ထတ်တူတယ်ပို့တော်ဖြစ်တယ်နောက်တွင်ထတ်တူတယ်အကောင်းဆုံးပြန်ဖြစ်လာတယ်ဟာလေလုယာအရေးကြီးတာဖယားနဲ့တော့အသက်ရှင်တော့အသက်ရှင်တဲ့လူအတွက်နောက်ဆုံးတော့အဆင်ပြေမယ်တတ်သိခံစရာဖြစ်လာမယ်ဟာလေလုယာဒါကြောင့်ဒီနှုတ်ကပတ်တော်ကိုနားထောင်နေတဲ့မိဘညီကိုမောင်တော်မများဘဝမှာအခက်ခဲကြုံနေရင်ဖယားနဲ့အသက်ရှင်ရသားနဲ့အခက်ခဲတွေ့နေရင်ရှိတဲ့နေရာကနေမတည့်ရဖယားနဲ့ဆက်ပြီးအသက်ရှင်ဖို့ဆုတောင်းရအောင်အာမင်ရှိတဲ့နေရာမှာမတည့်ရမြစ်တာတော်ရှင်ဘုရားနာမတော်ချီးမွမ်းနေကိုတော့ကိုယေရှုတင်နေနှုတ်ကပတ်တော်အတွက်ချီးမွမ်းနေကိုယ်တော်နဲ့အသက်ရှင်ပါလျက်နဲ့အခက်ခဲပြဿနာတွေ့နေတဲ့ယုံကြည်သူများအတွက်ကျွန်တော်ဆုတောင်းပါတယ်။လုံးဝစိတ်တမကြဖို့ကျွန်တော်ဆုတောင်းတယ်။ဘလောက်ခက်ခဲတွေ့ပါစေဖယားပေါ်မှာအားမလျှော့ဖို့ကျွန်တော်ဆုတောင်းပါတယ်။ဖယားပေါ်မှာယုံကြည်စိတ်လုံးဝမလျော့သွားဖို့ကျွန်တော်ဆုတောင်းပါတယ်။တာ၍ရဲရဲခြင်းနဲ့ဂတိတော်ကိုအောက်မေ့ပြီးဖယားနဲ့ယက်တည်တဲ့သူတွေဖြစ်ပါစေ။အိမ်တော်ရေးဆင်မပြေသောသူများစီးပွားရေးမှာဆင်မပြေသောသူများဂျမ်းမာရေးမှာအခက်တွေ့နေသောသူများဝိညာဉ်တော်ဖယားနောက်ဆုံးမှအစဉ်ပြေမယ်ဆိုတဲ့ဂတိတော်ကိုဆွဲကြိုင်ပါတယ်အဆုံးထိတာဝန်ယူပြီးပို့ဆောင်တဲ့ဖခါကိုတော့တတ်သေးထူပါအိမ်တော်ရေးစီးပွားရေးလူမှုရေးပိုင်းဆိုင်ရာနောက်ဆုံးမှကောင်းကြီးမင်္ဂလာနဲ့အစဉ်ပြေခြင်းနဲ့အောင်မြင်ခြင်းနဲ့ကိုတော့တတ်သေးထူပါမိကြောင်းအယောက်တိုင်းရဲ့အသက်တာအတွက်သခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါတယ်ဖခါအာမင်အာမင်ပြင်ပေကလူကိုနှုတ်ဆက်လိုက်ပါNow so no simbi to ma ba. Amen. God bless you.